Hello အားလုံးပဲမင်္ဂလာပါ TCD PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးချင်တာကတော့ Messi ကြောင်မလို့ပေါ့နော်ကျွန်တော်တို့ဒီ Messi ကြောင်မလူတယောက်ကစာပုတ်တယ်ကျွန်တော်လည်းကြည့်လိုက်တယ်ဒါပေမဲ့ကျွန်တော်ကြည့်လိုက်တာကိုဟိုဘက်လူကမသိအောင်ဘယ်လိုလုပ်ရမလဲဆိုတာဟာလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်ဒီဟာကဘယ်နေရာတွေမှာသုံးဝင်မယ်လဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီချစ်သူကြီးစားနှစ်ယောက်တော့ထောက်ကိုလွယ်ပြီးတော့ရန်နေဖြစ်တယ်ပေါ့နော်စကားများပြီးတော့သူပို့တဲ့စာလေးတွေကိုတော့ကြည့်ချင်တယ်ဒါပေမဲ့ကျွန်တော်တို့ဒီသူ့ကိုမမြင်စေချင်ဘူးနော်မသိစေချင်ဘူးကိုကြည့်မှန်းလည်းမသိစေချင်ဘူးအဲ့လိုခါမျိုးမှာတော့ရလုံးဝအဆင်ပြေပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့အတူစစ်ပြင်သွားချိန်ကြည့်ရအောင်နော် Okay let's go မရှိကြလေးကိုတစ်ချက်ဖွင့်လိုက်ပါဒီမှာကျွန်တော်တို့မမြင်စေချင်တဲ့အကောက်ပေါ့နော်အဲ့ဒီအကောက်ကိုကျွန်တော်တို့ဝင်လိုက်ပါကျွန်တော်နမူနာအနေနဲ့ဒီဘွားဟာကိုပဲဝင်ပေးလိုက်ပါမယ်ဒီလိုဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဝင်ပြီဆိုလို့ရှိရင်ဒီအပေါ်သားလေးကအိုက်ပူဆန်လေးနဲ့ပေါ့နော်အခုမျှပြောက်ပေးထားတဲ့နေရာလေးကိုတစ်ချက်ဝင်ပေးလိုက်ပါဆိုလို့ရှိရင်တော့ဒီ screen လေးကိုအပေါ်နဲ့ရွှေ့ပြီးတော့ကျွန်တော်တို့ဒီအောင်နာလေးမှာပေါ့နော်ဒီမျက်စိပူဆန်လေးနဲ့ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်ဖွင့်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအပေါ်နာလေးမှာဖွင့်နေတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်ပိတ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကသူပို့လိုက်တဲ့စာတွေကိုကျွန်တော်တို့သွားကြည့်မယ်ဒါပေမဲ့သူကကျွန်တော်တို့ကြည့်မှန်ကိုသူသိမှာမဟုတ်တော့ဘူးကျွန်တော်တို့ဒီစီးသူ့ဖက်နဲ့စီးမပြတော့ဘူးပေါ့နော်အဲ့လိုမျိုးပုံစံဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒါလေးကိုပြန်ဖွင့်ချင်တယ်ဆိုလို့ရှိရင်ဒါလေးကိုတစ်ချက်ပြင်နှိပ်ပြီးတော့ဖွင့်လို့ရပါတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့ဒီကိုယ်မှာရှိတဲ့ friend တွေအားလုံးကိုလည်းတစ်ခါနဲ့လုပ်ပြလို့ရတယ်ပေါ့နော်အဲ့လိုမျိုးအဲ့ဒါကိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်နာလေးကအခုပြပေးထားတဲ့အတိုင်းတုံးတန်းလေးကိုတော့တစ်ချက်တော့ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီအပေါ်နာလေးက setting ပုံစံလေးနဲ့ပေါ့နော်အဲ့ဒါလေးကိုတစ်ချက်ဝင်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်လည်း sorry เนาะဒါ down ဒီဟာလေးကိုအပေါ်လေးတစ်ချက်ရွှေ့ပေးလိုက်ပါဒီမှာကျွန်တော်တို့ဒီprivacy at safety ဆိုတဲ့ဟာလေးကိုအဲ့မှာတစ်ချက်ဝင်ပေးလိုက်ပါဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟာလေးပေါ့နော်ဒီဟာလေးပေါ့နော်အဲ့ဒါလေးကိုတစ်ချက်ဝင်ပေးလိုက်ပါဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့စောနာအတိုင်းပဲပေါ့နော်အဲ့ဒါလေးကိုဒီဟာလေးကိုပိတ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ Facebook account ထဲမှာရှိတဲ့ကျွန်တော်တကယ်ချင်းနေအားလုံးပေါ့နော်ကျွန်တော်သူတို့စီကပို့လိုက်တဲ့စာတွေပဲဖြစ်ဖြစ်ဗီဒီယိုဓာတ်ပုံတွေကိုအားလုံးကိုကျွန်တော်တို့ဘယ်တော့ပဲကြည်သူတို့ဖက်မှာကြည့်ရဆိုတော့ဟာပေါ့နော်စီပြမှာမဟုတ်တော့ပါဘူးလို့နော်တကယ်လို့ပြန်ဖြုတ်ချင်တယ်ဆိုလို့ရှိရင်တော့ဒါလေးကိုပြန်ဖွင့်ပေးလိုက်ပါဟုတ်ကဲ့ပါအခုဒီဗီဒီယိုလေးကိုအားလုံးနဲ့အဆင်ပြေမယ်လို့မျှော်လင့်ပါတယ်နော်အခုလိုကျွန်တော်ဗီဒီယိုကအစနဲ့အဆုံးထိကြည့်ပေးရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ် bye bye